International Myanmar 2016, Miss Supranational Myanmar 2016, Miss Nebhi Nokabi Kashidi, Jai. ဒီဆို ညီမ ရမ်း မယ် လို့ လည်း မပြော မှန်း ထား ဘူး ပေါ့ เนาะ ဒီ ရ အမ ရောက် ဖို့ တပည့် ညီမ အပိတ်ခဲ့ ရ ပေါ့ เนาะ ရ ဘူး ရ ရ ဆို ညီမ အပိတ်ခဲ့ အခု ညီမ ရ အတွက် ညီမ အရန် လည်း အံ့ မိ ပါတယ် ပျော် လည်း ပျော် ပါတယ် ဘလို့ ဘလို့ ပီတိ ဖြစ် လို့ ညီမ တော့ မသိ ပါဘူး ရှင် ညီမ တို့ ရဲ့ ဒီကနေ့ ဝင်တာ တွေ့ ကို အမတ်တရား ဆောင်ပေးရဖို့ အတွက် ပထောကာက လူကြီးမိကို စီမင်းထပ်ကိုပေးခေါ်ပါတယ် ရှင်